ญี่ปุ่นနိုင်ငံရဲ့ကိုစားပြုမှုနဲ့ပတ်သက်ပြီးအာဆီယံဥက္ကဋ္ဌရဲ့ဆုံးဖြတ်ချက်ကိုမလေးရှားနိုင်ငံအနေနဲ့ပြေဝထောက်ခံကြောင်းမလေးရှားဝန်ကြီးချုပ်အစ်မစ်ဆာဘရီယာကိုကဒီကနေ့ပြုလုပ်နေတဲ့အာဆီယံထိပ်သီးစည်းဝေးနဲ့ပတ်သက်ပြီးထုတ်ဖော်ပြောကြားလိုက်ပါတယ်။အောက်တိုဘာ20ရက်ကနေ26ရက်နေ့ထိပြုလုပ်နေတဲ့အာဆီယံထိပ်သီးစည်းဝေးမှာမြန်မာအာဏာသိမ်းစစ်ကောင်
ကောင်းစီရဲ့နိုင်ငံသားရဲ့ဌာနကအကြောင်းပြန်ခဲ့ပေမဲ့မြန်မာကိုယ်စားလှယ်မပါဝင်ဘဲအာဆီယံထိပ်သီးအစည်းအဝေးကိုဒီကနေ့အောက်တိုဘာလ27ရက်မှာကျန်ရှိတဲ့အာဆီယံ၉နိုင်ငံကနိုင်ငံခေါင်းဆောင်အနေနဲ့စတင်ပြုလုပ်နေပြီဖြစ်ပါတယ်။ထိုင်းဝန်ကြီးချုပ်ပရာယုတ်ကတော့မြန်မာရေးဟာအာဆီယံဒေသတွေမူကိုစိန်ခေါ်နေပြီးပထမအခြေလှမ်းအနေနဲ့အာဆီယံထူးတန်တမန်ကမြန်မာနိုင်ငံအမြင့
ကမ္ဘောဒီးယားနိုင်ငံကအာဆီယံပြည်မဟုတ်ဘူးလို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကလည်းပြောဆိုလိုက်ပါတယ်။ဂျာပင်မြန်မာစစ်တပ်ဟာအာဆီယံနဲ့ပူးပေါင်းဆောင်ရွက်ခြင်းမရှိခဲ့ဘူးလို့အာဆီယံလက်ချဥက္ကဋ္ဌရာထူးကိုနှစ်ထောင်နှစ်ဆယ်နှစ်ခုကြာရင်လွှဲပြောယူမယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ကပြောဆိုထားပါတယ်။အခုအာဆီယံထက်တီစည်းဝေးမှာလင်းနှစ်တွင်ပထမဆုံးအနေ